မင်္ဂလာပါဒီတစ်ခေါက် ptza.com မှာ Office 365 license activated account တစ်ခုမှာယူပြီးပထမဆုံး sign in ကိုဘယ်လိုလုပ်မလဲဆိုတာပြောပြပေးသွားပါမယ်။ရောက်ရှိလာတော့ email ထဲတွင်ပထမဆုံး first sign in မှာလုပ်ဆောင်ရမည့်အဆင့်များ Office 365 apps install လုပ်ရန်လိုအပ်သော setup file ကို download ရယူပြီးinstall ပြုလုပ်ရမယ့်အဆင့်များကို screenshot များ tutorial video များနှင့်အဆင့်ဆင့်လမ်းညွှန်ချက်များကိုလေ့လာနိုင်မှာဖြစ်ပါတယ်။ mail ထဲမှာ office.com ဆိုတဲ့ link ကိုနှိပ်ပြီး Microsoft ရဲ့ homepage သို့သွားနိုင်တယ်လို့ browser တစ်ခုရဲ့ address bar မှာလည်း office.com လို့ရိုက်ထည့်ပြီး enter ခေါက်လိုက်ရင် Microsoft ရဲ့ homepage သို့ရောက်နိုင်ပါတယ်။ဒီမှာဆိုရင်အရင်ကတည်းက office.com မှာ personal Microsoft account နဲ့ sign in ဝင်ထားပြီးသားဖြစ်နေတာမလို့ work or school account အသစ်နဲ့ sign in ထပ်ဝင်ဖို့အတွက်ဘယ်ဘက်အောက်ခြေမှာ username လေးကိုထောက်လိုက်ပြီး sign in with a different account ကိုထပ်နှိပ်ပေးရပါမယ်။ဒါဆိုရင်တော့ office.com မှာအရင်က sign in မဝင်ဘူးတဲ့သူတွေမြင်ရမယ့်နေရာနဲ့အတူတူဖြစ်သွားပါပြီ။ဒီစာမျက်နှာရောက်ပြီဆိုရင် mail ထဲမှာလက်ခံရရှိထားတဲ့ username ကို copy ယူပြီး paste လုပ်လိုက်ပါမယ်။ပြီးရင် next ကိုနှိပ်ပြီး password ထည့်ရမယ့်အဆင့်ကိုဆက်သွားပါမယ်။ password ကိုလည်း mail ထဲမှာ copy ယူပြီး paste လုပ်ပြီး sign in ကိုနှိပ်လိုက်ပါမယ်။ browser ထဲမှာ password သိမ်းမလားမေးရင် save ပဲရွေးလိုက်ပါမယ်။ current password မှာ mail ထဲမှာ copy ယူလာတဲ့ password ကိုပဲတစ်ခါထပ်ထည့်ပြီး new password နဲ့ confirm password မှာတော့နောက်မှာ73လို့တဲ့ password အသစ်ကိုနှစ်ကြောင်းလုံးမှာတူအောင်ထည့်ပြီး sign in ကိုနှိပ်လိုက်ပါမယ်။ say sign in ဆက်ဝင်ထားမလားမေးရင် yes ကိုပဲနှိပ်ပေးလိုက်ပါမယ်။ဒါဆိုရင်တော့ account အသစ်ရဲ့ Office Home စာမျက်နှာကိုရောက်ရှိသွားပြီဖြစ်ပါတယ်။ပထမဆုံး sign in ဝင်တဲ့အခါ Microsoft ရဲ့မိတ်ဆက်စာကိုရရှိမှာဖြစ်ပြီးဖတ်ချင်ရင် show me ကိုနှိပ်ပြီးဖတ်နိုင်ပါတယ်။ဖတ်ဖို့မလိုရင်ညာဘက်အပေါ်က8ကိုနှိပ်ပြီးပိတ်လိုက်နိုင်ပါတယ်။အခုဆက်ပြီး install လုပ်ရန်အတွက် Office 365 setup file ကို download ယူရန်ဘယ်ဘက်အပေါ်ထောင်းကအဆက်ကိုထောက်၍more apps ကိုထောက်ပါပေါ်လာတဲ့စာမျက်နှာရဲ့ညာဘက်အပေါ်ထောင်းက install apps ကိုထောက်ပြီး drop down list ရဲ့အပေါ်ဆုံးရှိ Microsoft 365 apps ကို click ခေါက်လိုက်ပါရောက်ရှိသွားသော my account စာမျက်နှာမှာ install office ကို left click ခေါက်ပြီး save ကိုနှိပ်ပါ download ပြီးဆုံးသောအခါရရှိလာသော setup file ကို double click ခေါက်၍ install လုပ်ခြင်းစတင်နိုင်ပါပြီ။ ptza.com မှာ Office 365 license activated account တစ်ခုမှာယူပြီးပထမဆုံး sign in ကိုဘယ်လိုလုပ်မလဲဆိုတာပြောပြပေးသွားပါမယ်။ editor choice ထဲမှာ Office 365 ခေါင်းစဉ်အောက်ရှိပုံမလေ့လာမယ်ကိုနှိပ်ပြီးရှောက်ထဲမှာအထဲသို့ရောက်ရှိပြီးလေ့လာနိုင်ပါတယ်။လေ့လာကြည့်ပြီးကြိုက်နှစ်သက်ပြီဆိုရင်တော့ယခုမှမယ်ကိုနှိပ်ပြီးဝယ်ယူမှုကိုစတင်လိုက်ပါ check ကစာမျက်နှာသို့ရောက်ရှိသွားပြီဆိုရင် billing detail အချက်လက်များကိုဖြည့်သွင်း၍မှာယူမှုအားအတည်ပြုမည်ကိုနှိပ်၍ငွေပေးချေနိုင်ပြီးစာမျက်နှာသို့ရောက်ရှိနိုင်မှာဖြစ်ပါတယ်။ငွေပေးချေပြီးရင်တော့ခဏဆောင်ပေးရုံပါပဲ။ကျွန်တော်တို့ဘက်မှငွေလွှဲစစ်ပြီးတာနဲ့ billing detail မှာထည့်သွင်းထားသော mail address သို့ product နဲ့ tutorial video လမ်းညွှန်ချက်တွေပါဝင်သော email တစ်စောင်ပို့ပေးမှာဖြစ်ပါတယ်။